ကင်းဤပြည်နယ်လွိုင်ကော်မြို့နယ်ဂုံးသာကျေးရွာအုပ်စုတွေကပီကင်းကောခုကျေးရွာဟာစစ်ကောင်စီစစ်ကြောင်းဝင်ရောက်မှုကြောင့်၃ချိန်မြောက်ရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေကြရပါတယ်။ဖဲခုံမိုးပြေလွိုင်ကော်ကိုဆက်သွယ်ထားတဲ့ပြည်တော်စုလမ်းမကြီးကိုစစ်ကောင်စီကပြန်လည်ထိန်းချုပ်ဖို့ကြိုးပမ်းလာတာကြောင့်လမ်းမကြီးဘေးမှာရှိနေတဲ့ပီကင်းကောခုကျေးရွာဟာစစ်ကောင်စီကစစ်ကြောင်းထိုးတိုင်းထွက်ပြေးတိမ်းရှောင်နေရတာပါ။လက်ရှိကျွန်တော်ဒီတရားလုံးချော်ရတဲ့အကြောင်းရင်းကတော့လက်ရှိပြီးခဲ့တဲ့ဒီ2024ပေါ့ဒီဆယ်လပိုင်းတုန်းကဟို18နှစ်ဆုလက်ရှိနေမြို့မှာကဟိုကြောင်းဆွေးပြီးပါဆိုတဲ့အနေထားနည်းနည်းပြီးဟိုဒီမှာလမ်းကြောင်းဆိုတဲ့အနေထားမျိုးအခက်အခဲရှိလာနိုင်တယ်ဆိုမှဟိုစွမ်းနာဒီတခြားတော့ဒီဟိုဒီတန်နေထိုင်ရတဲ့အတွက်ကြောင့်မလို့ကျွန်တော်လည်းဒီပြီးနောက်သားဟိုက30တကြိမ်ပေါ့ဒီတော့ကျွန်တော်ဒီအဲ့မှာပြင်ဆင်မှုဖြစ်တာကဒီ17လပိုင်း5ရက်နေ့မှာပြင်ဆင်မှုတက်လို့ပြီးမှဟိုဒီဖက်ကိုတွန်းလာရရှင်ဖြစ်ပါတယ်ဟုတ်ဒီမှာရောက်နေတာကဒီဟိုက17ရက်နေ့ခရက်ရောက်လာတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပီကင်းကောခုကျေးရွာကို2021ခုနှစ်မေလမှာတစ်ချိန်2022ခုနှစ်အောက်တိုဘာလမှာတစ်ချိန်စစ်ကြောင်းဝင်ရောက်ခဲ့တာကြောင့်ဒေသခံတွေထွက်ပြေးခဲ့ကြရပါသေးတယ်2022ခုနှစ်အောက်တိုဘာလကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာကျေးရွာအတွင်းလက်နက်ကြီးကြားရောက်ပေါက်ကွဲတာကြောင့်ကလေးငယ်တဦးသေဆုံးခဲ့ပြီး4ဦးဒဏ်ရာရရှိခဲ့ပါတယ်။အခုဝင်ရောက်နေတဲ့စစ်ကောင်စီစစ်ကြောင်းကရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့ကနေထိုးဖောက်ဝင်ရောက်လာတာဖြစ်ပြီးစစ်ကောင်စီတပ်နဲ့ပအိုးပြည်သူစစ်အဖွဲ့ PNLO ပူးပေါင်းတပ်တွေပါဝင်တယ်လို့မိုးပြဲအခြေဆိုင်ချင်းမြန်တပ်ရင်းခမရ၄နှစ်နဲ့လည်းပါဝင်လာနိုင်တဲ့အတွက်ဒေသခံတွေကစိုးရိမ်နေကြပါတယ်။ဒီတစ်ခါတက်ခဲ့တာဝေးရယ်ရှင်လည်းမပြေဘူး။ရည်လက်ရည်လက်ခဲစကရှိလက်ပတ်ဆောင်လက်မရှိတော့ဘူးတခါရောက်ရင်အခုလက်ရှိနေထိုင်ရတဲ့နေရာမှာပီကင်းကောခုကျေးရွာအိမ်တော်စု250တဲကအိမ်တော်စု150လောက်ရောက်ရှိနေကြတာဖြစ်ပြီးဆက်လက်နေထိုင်ဖို့အတွက်ရေးပေါ်အကူအညီတွေလည်းလိုအပ်နေပါတယ်ဒါတော့ရေးပေါ်ဆိုတဲ့နေသားမျိုးမှာကျွန်တော်ဒီအစနေသနံဖို့ကတော့ဒီတဲလေးပေါ့တဲလေးဆိုတဲ့နေသားမျိုးမှာအမှုကလူလူမယ်ဟိုဒီအခင်းလေးလူလူမယ်ပြီးတော့ဒီနောတိုင်ဆိုတဲ့ဒီဝါတိုင်လေးလူပါလိမ့်မယ်ပြီးမှဒီလက်ရှိနေသားကတော့ဟိုဆန်းနိုင်ရခါခါပေါ့ပြီးတော့ဒီလက်ရှိနေသားကျွန်တော်ဒီရောမှာရှိနေတဲ့ဟာကတော့ဟိုစတင်ချာအစတင်ထားတယ်လူလက်ရှိတယ်တော်တော်လေးဒီမှာရောက်နေတဲ့ဒါကလည်းကျွန်တော်ဒီလက်ရှိကလေးတငယ်ဒီအတွက်ပညာရေးဆိုတဲ့နေသားမျိုးမှာကျွန်တော်ဒီကျောင်းကိုဟိုပြန်လို့ခုရှိတယ်အားလက်အကြီးပေါ်လူအဲ့ဒီနေသားမျိုးမှာပြန်ပါလာတော့